မင်္ဂလာပါရှင်။ကချင်လူလိုက်ရဲ့အဖွဲ့ KIO ထိန်းချုပ်နယ်မြေတွေမှာ COVID-19 ဆင်းမြေစည်းကမ်းတွေပုံမှုတင်းကျပ်လိုက်ပါတယ်။စစ်ကောင်စီနဲ့တဘောတူခဲ့တဲ့အပြစ်ရဲ့တဘောတူမှုဟာ KIN အမျိုးရကကွယ်ရေးတပ်ဖွဲ့ KNDF တခုလုံးကိုကိုးစားမပြုတ်ဘူးလို့ KR လီဖုလူငယ်တွေကပြောပါတယ်။ကချင်ပြည်နယ်မှာတော့စစ်တပ်ဟာဆုံးရှုံးမှုတွေကိုလက်တုံပြန်တဲ့အနေနဲ့အယက်တားတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ကချင်အမျိုးသမီးအဖွဲ့ကပြောလိုက်ပါတယ်ချင်းပြည်နယ်အတွင်းကချင်လူလည်ရေးအဖွဲ့ KIO ထိန်းချုပ်နယ်မြေအတွင်းမှာ COVID-19 ရောဂါထိန်းချုပ်ရေးနဲ့ပတ်သက်ပြီးစည်းကမ်းသတ်မှတ်ချက်တွေပုံမှုတင်ကြပ်လိုက်ပါတယ်။မြန်မာနိုင်ငံထဲမှာ COVID-19 တားလျလန်းဖြစ်လာနေပြီးကူးစက်မှုမြင့်တက်လာနေခြင်း၊သေဆုံးမှုတွေဆက်သက်ရှိလာနေခြင်းနဲ့မျိုးရိုးဗီဇပြောင်းလဲပိုးတွေတွေ့ရှိလာသူတွေလည်းရှိလာတဲ့အတွက်အခုလိုတင်ကြပ်လိုက်တာဖြစ်တယ်လို့ကချင်လူလည်ရေးအဖွဲ့ KIO COVID-19 ရောဂါသားစီးနိုင်နေရေးကော်မတီကဗိုလ်မှူးကြီးလက်ဖက်ဟင်းဝမ်ကပြောပါတယ်။ဇွန်လ16ရက်နေ့ကစပြီး KIO ထိန်းချုပ်နယ်မြေတွေထဲဝင်ရောက်လာသူတွေအနေနဲ့ COVID-19 ရောဂါပိုးစစ်ဆေးခြင်းတွေကိုကိုယ်စီနဲ့ကိုယ်သတ်မှတ်ထားတဲ့နေရာမှာ Quarantine 14ရက်ဝင်ရမှာဖြစ်ပါတယ်။14ရက်ကာလအတွင်းစစ်ဆေးမှု2ချိန်အတွက်လည်းကိုယ်တိုင်ငွေပေးချေရမှာဖြစ်ပါတယ်။ Quarantine 14ရက်ဝင်နေချိန်မှာစစ်ဆေးမှု2ချိန်ခံယူရမှာဖြစ်ပြီးအဲ့ဒီစစ်ဆေးမှုအတွက်တဦးကိုတရုတ်ငွေ50ယွမ်ပေးဆောင်ရမှာဖြစ်တယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO COVID-19 ရောဂါသားစီးနိုင်နေရေးကော်မတီကဗိုလ်မှူးကြီးလက်ဖက်ဟင်းဝမ်ကပြောပါတယ်။ဒီစားစရိတ်တွေပါဆိုရင်ကျွန်တော်တို့ဟိုတာဝန်ယူပေးတာဖြစ်တယ်။နောက်ပြီးတော့သူတို့ဟိုတက်ကိုရနေရအနေရသာပေါ့ဆင်းရဲအတွက်တွင်အင်းသူတို့ရိတ်စားနေရခါရောသူတို့အဆောင်ခါတွေပါတယ်တော့မလို့တော့ဒီကစီဒီရေအင်ဂျင်ကျော်ရေအင်ဂျင်စစ်စစ်ဆိုတော့အဲ့ဒီရေအင်ဂျင်ပူရီတန်ကောက်တာဖြစ်တယ်နှစ်ခါဆစ်စစ်ပေးရတယ်တော့သူဝင်တဲ့ဝင်လာတဲ့ခါနောက်ပြီးတော့ဆင်းရဲပြေခါနေမှာသူတို့အမထွက်ခင်တခါဘာမှမဖြစ်လို့ပုစီကျော်တို့ကသူတို့ကိုပြန်ခွေပြုတယ်သူတို့ယောင်90တတ်မှတ်ထားပါတယ်နှစ်ခေါက်စလုံးပေါ့ KIO ထိန်းချုပ်နေမြေအတွင်းက COVID-19 ရောဂါကာကွယ်ဆေးထိုးပြီးကြောင်းလက်မှတ်ကင်ဆောင်ထားသူတွေရလဲတမျိုးကနေတမျိုးတွားရင် quarantine 5ရက်ဝင်ရမယ်လို့ပြောပါတယ်အခုထပ်တိုးလာတဲ့စီကန်းချက်တွေထဲမှာပွဲလန်းတပင်အခမ်းအနားတွေမှာလူဦးရေ100ထက်မပိုရဆိုတဲ့စီကန်းချက်လည်းထပ်တိုးကန့်သတ်လိုက်ပါတယ်။အလားတူ KIO ထိန်းချုပ်နယ်မြေအတွင်းကိုရောဂါပိုးစစ်ဆေးခြင်းမပြုလုပ်ဘဲတရားမဝင်ခုံးဝင်ရောက်ခြင်းပြုလုပ်တဲ့သူဗတုကိုပဲဖြစ်ဖြစ်တရားဥပဒေအရပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KIO COVID-19 ရောဂါသားစီးနေနေရေးကော်မတီကဇွန်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ထဲကရွာသား150ကျော်ဇွန်လ15ရက်နဲ့16ရက်နေ့တွေမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးလူရတိမ်းရှောင်နေကြရပါတယ်။ကုတ်ခိုင်နားကကုံစာနဲ့လွိုင်ကန်ကျေးရွာအနီးမှာစစ်ကောင်စီတပ်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့တွေအကြားဇွန်လ16ရက်နေ့မနက်8:00အချိန်လောက်ကနေမနက်10:00ခွဲလောက်ထိပစ်ခတ်မှုတွေရှိခဲ့တာပါ။တဆက်ထဲမှာပဲကျေးရွာထဲကိုလည်းလက်နက်ကြီးတွေနဲ့စက်တိုက်ပစ်ခတ်လာတဲ့အတွက်ပန်းကူကျေးရွာအုပ်စုထဲကလွယ်ကန်ရွာကစစ်ပေးလို့ရထွက်ပြေးတင်းရှောင်လာရတာဖြစ်တယ်လို့ရွာသားတွေကပြောပါတယ်။သူတို့အမှစစ်ပွဲတွေဖြစ်နေလို့ဆရာအရှာမသူတို့ကကြားခံဖြစ်နေပေါ့ရွာနဲ့ဟိုဘက်နဲ့ဒီဘက်အဲ့လိုဖြစ်နေရောသူတို့စစ်ဖြစ်နေတော့မင်းတို့ကတော့သူတို့ကတင်းရှောင်နေတဲ့ပုံမကြဘူးသူပုံထဲမှာဒီမနေ့ဒီနေ့ကျတော့သူတို့အဲ့လိုမျိုးတူးထက်တာမအောင်နိုင်လို့ဒီစမောက်ပဲရှောင်လာခဲ့တာပါဆရာကဒီနေ့တော့နှစ်ဖက်ကတော့စက်ပြီးမဖြစ်တော့မဖြစ်ဘူးနဲ့ဖက်ကလက်နဲ့ကြီးနဲ့ချနေလို့ဒီလိုလှမ်းချနေတော့သူတို့အရာတွေကိုနည်းနည်းထိလာမိမှလာခဲ့တာပါကျတော့150ဟုတ်တယ်ဆောပါရာရွာလေကူကျေးရွာအနီးမှာဇွန်လ15ရက်နေ့ကလည်းစစ်ကောင်စီတပ်ဖွဲ့တွေနဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေဖြစ်ကြတဲ့ကချင် KIA တအောင် TNR ရခိုင် AA နဲ့ကိုကန် NDAA တို့အကြားပြစ်ခတ်မှုတွေပြင်းထန်စွာဖြစ်ပွားခဲ့တယ်လို့ရွာသားတွေကပြောပါတယ်ပန်ကူဖုံးကြီးကျောင်းကိုရောက်ရှိနေတဲ့စစ်ပေးရှောင်းတွေအတွက်ပန်ကူကျေးရွာသားတွေကပဲတအိမ်နဲ့နဲ့စီနဲ့စားရေးတောက်ရေးအတွက်ချက်ပြုတ်ပေးနေရပြီးဒေသအတွင်းကလူငယ်တွေတအောင်းစားပေးရင်ကျေးမှုအဖွဲ့ကစားနပ်ရိက္ခာတချို့လာရောက်ပေးလူခဲ့တယ်လို့ဒေသခံတွေကပြောပါတယ်
ကင်းပြီးနဲ့ဝင်ကြီးချုပ်နန်းခင်ထွေးမြင့်အပေါင်းဝင်စစ်အာဏာသိမ်းပြီးတဲ့နောက်ဖမ်းဆီးထိန်းသိမ်းခံရသူတွေအတွက်အမှုလိုက်ပါဆောင်ရွက်ပေးနေတဲ့ဖအံမြို့နယ်ကတရားလွတ်တော်ရှိနေတဲ့ရောက်ဟာဇွန်လ10ရက်နေ့ကမြဝတီမြို့မှာဖမ်းဆီးခံခဲ့ရပါတယ်ဒီရှိနေတဲ့ရောက်ဟာကရင်ပြည်နယ်ဝန်ကြီးချုပ်နဲ့ဝန်ကြီးတွေအမှုအပါဝင်ကရင်လူငယ်စောလင်းထက်အမှုဒေါက်တာချိုယူမွန်အမှုနဲ့တရားရုံးကထောင်ဒဏ်နှစ်အမိန့်ချခံလိုက်ရတဲ့လူငယ်36ယောက်အမှုတွေကိုလိုက်ပါဆောင်ရွက်နေသူတွေဖြစ်ကြတယ်လို့သိရပါတယ်ဒီရှိနေတဲ့ရောက်နဲ့အတူတူနာပြုတ်တယောက်နဲ့တခြားဝန်ထမ်းတယောက်ကိုလည်းမြဝတီမြို့အမတ်တိတ်ဂိတ်မှာဖမ်းဆီးခဲ့တယ်လို့ရှိနေတွေနဲ့နှိဆက်တူတွေကပြောပါတယ်ဖမ်းဆီးခံရတဲ့အဲ့ဒီရှိနေတဲ့ရောက်ကိုပုံမှန်935ကကြီးနဲ့မြဝတီမြို့ရဲစခန်းမှာအမှုဖွင့်ထားတယ်လို့သိရပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်စစ်ကောင်စီတာဝန်ရှိသူတွေနဲ့တွားရောက်တွေ့ဆုံခဲ့တဲ့ KNDF အဖွဲ့ဝင်တချို့ကအပြစ်ခတ်ရက်စဲကြောင်းကြေညာချက်ဟာ KNDF တဖွဲ့လုံးကိုကိုးစားမပြုကြောင်းကြရလီဖုလူငယ်ဗဟုကော်မတီကထုတ်ပြန်ပြောဆိုလိုက်ပါတယ်။လူတီးရတလို့ဒီကလလတ်ကလလတ်ကလလတ်ဒါတူရတူကအရှိကောက်ကဂရင်းနီတီလူမျိုးပေါ်ဆိုလူမျိုးရေးတပ်ဦးအဲ့တော့ဒီလိုကပ်ပြီးဒီအဖြစ်တယ်ဟိုဒါချက်ဆောက်တော့ဖြစ်တယ်နောက်တော့ဒီရောနေကျင်ပီပီဒါကတူဒီ GF လက်ရှိတော့ခုနကကျွန်တော်ပြောတဲ့ KNDF ကနူနေပတ်ဒီကရန်ပီတီပတ်ဒီကျွန်တော်ပြောတဲ့ခုန BGF နဲ့ဖွဲ့ပြီးတော့ KNDF ပီတီဖွဲ့ကစကားဆမ်းတော့ပြည်စကားဆမ်းတော့ပြည်ပြီးတော့အပိခရစရေးပါညာတော့ပြောတော့သူတို့သူတို့သူတို့ပြောလိုက်တဲ့ပိခရစရေးက KNDF နဲ့လုံးဝမဆိုင်ဘူးဆိုတော့သူတို့ဒီမရဲလို့သူတို့နာမည်မတော်ရဲလို့ KNDF ကိုလဲတော့ဆုံးလဲတော့ဆုံးမှုပြုတာပြီးခဲ့တဲ့ရက်ပိုင်းကကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF ထဲမှာပါဝင်တဲ့ကင်းဒီပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးတပ်ဦးကာလာလာတာကင်းဒီအမျိုးသားငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးရေးပါတီကယောနီ KNPDP နဲ့ကယန်ပီတီပါတီတို့ကစစ်ကောင်စီတာဝန်ရှိသူတွေနဲ့တောင်ကြီးမြို့မှာတွားရောက်တွေ့ဆုံပြီးနောက်အပြစ်ခတ်ရက်စဲကြောင်းထုတ်ပြန်ကြေညာခဲ့တဲ့အပေါ်ကယားလီဖုဗဟုကော်မတီကပြောဆိုလိုက်ခြင်းဖြစ်ပါတယ်ကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF မှာကင်းဒီတိုင်းရင်းသားလူမျိုးစုတွေအပြင်တခြားဒေသကရွှေ့ပြောင်းအခြေချလာတဲ့တိုင်းရင်းသားလူမျိုးတွေပါဝင်တဲ့ကာကွယ်ရေးတပ်ဖြစ်တာနဲ့အညီစုပေါင်းခေါင်းဆောင်မှုကိုအခြေခံတဲ့အတွက်အခုထုတ်ပြန်ချက်ကစစ်ကောင်စီနဲ့တွားရောက်တွေ့ဆုံခဲ့တဲ့အဖွဲ့အစည်းတွေရဲ့သဘောထားတာဖြစ်တယ်လို့ပြောဆိုပါတယ်စစ်ကောင်စီကိုတွားရောက်တွေ့ဆုံခဲ့တဲ့အဖွဲ့အစည်းတွေဟာ KNDF ကိုအတုံးချထားတာဖြစ်တယ်လို့ဆက်ပြောပါတယ်ဇွန်လ15ရက်နေ့က KNDF ရဲ့ထုတ်ပြန်ချက်ထဲမှာလက်ရှိကင်းဒီပြည်မှာ KNDF နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေကြောင့်မြို့ရွာတွေထိခိုက်ပျက်စီးတဲ့အပြင်စစ်ဘေးရှောင်ပြည်သူတသိန်းကျော်ရှိနေပါတယ်။အဲ့ဒီအခြေအနေအရရက်ကြောင့်ဒေသအတွင်းကငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေရာကြီးရက်ဆိုင်စေလိုတယ်လို့ဖော်ပြထားပါတယ်။ KNDF တပ်ဖွဲ့တွေအနေနဲ့ငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေရာကြီးရက်ဆိုင်ထားဖို့စီစဉ်ဆောင်ရွက်မှုကိုလက်တင်ခံပြီးထိုးစစ်တွေကိုရာကြီးရက်ဆိုင်ထားမယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ကမြန်မာနိုင်ငံမြောက်ပိုင်းကဆုံးရှုံးမှုတွေအတွက်လက်တုံပြန်တဲ့အနေနဲ့အရက်သားတွေပေါ်တေးစီလောက်တဲ့လက်တုံပြန်မှုတိုက်ခိုက်မှုတွေတိုးမြင့်လှုပ်ဆောင်နေတယ်လို့ကချင်အမျိုးသမီးများအစည်းအရုံးထိုင်းနိုင်ငံကပြောဆိုလိုက်ပါတယ်။2023ခုနှစ်ဧပြီလကနေမေလအတွင်းရှမ်းပြည်နယ်မြောက်ပိုင်းမူစေခိုင်နဲ့ကချင်ပြည်နယ်အတွင်းကမြို့ပြနဲ့ကျေးလက်ဒေသတွေမှာစစ်ကောင်စီကကျူးလွန်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုဇွန်လ16ရက်နေ့ကထုတ်ပြန်ထောက်ပြလိုက်တာဖြစ်ပါတယ်။အထူးသဖြင့်တော့ဒီလူငယ်ပိုင်းပေါ့နော်လူငယ်ပိုင်းနဲ့ဖန်စီခံရတာများတယ်ဆိုတော့သူတို့ခံရတဲ့အဲဒီကျွန်မတို့ဒီစီရင်ခံစာသတင်းအချက်အလက်အရာပြောရမယ်ဆိုလို့ရှိရင်ဒီအနက်အင်းနဲ့အဲခေါင်းမှာထူတာတို့ပြီးလို့ရှိရင်ဒီစလိတ်မီးရယ်နဲ့တို့တာတို့ပေါ့နော်တခြားဒီညံပန်းနှိမ့်ဆက်မှုတွေအမျိုးစုံကြောမတတ်တဲ့အခြေအနေတစ်ခုမှာနှိမ့်ဆက်ခံရတဲ့ဟာတွေအများကြီးရှိရပေါ့နော်လုံခြုံရေးတပ်ဖွဲ့တွေကလက်နက်မဲ့ဆန္ဒပြတူတွေကို G အစစ်တွေဆက်လက်အသုံးပြုတိုက်ခတ်နေပြီးအဲ့ဒီ G အစစ်တွေကြောင့်ဗမော်နဲ့ဖားကတ်မြို့မှာအမျိုးသားနှစ်ဦးတိတ်ဆုံးခဲ့ရတယ်လို့ဆိုပါတယ်။နောက်ပြီးမြို့ပြဒေသတွေမှာလည်း NLD အဖွဲ့ဝင်တွေ၊ဆရာဝန်တွေ၊သတင်းသမားတွေနဲ့လူငယ်ခေါင်းဆောင်တွေအပါအဝင်တက်ကြွလှုပ်ရှားသူတွေကိုရှာဖွေဖမ်းဆီးမှုတွေလှုပ်ဆောင်နေပြီးနှစ်လအတွင်းလူပေါင်း62ဦးဖမ်းဆီးခံခဲ့ရတယ်လို့ KWAT ကပြောပါတယ်။
KNA ကြောင့်ဆုံးရှုံးမှုတွေအပေါ်လက်တုံ့ပြန်တဲ့အနေနဲ့စစ်ကောင်စီတပ်တွေကကျေးလက်ဒေသတွေမှာရှိနေတဲ့ပြည်သူလူထုကိုနှိပ်စက်ညှဉ်းပန်းခြင်းဥပဒေမဲ့ပစ်ခတ်ခြင်းနဲ့အရက်သားတွေနေတဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းတွေအပါအဝင်ပြည်သူတွေအပေါ်ရက်စက်စွာလက်တုံ့ပြန်မှုကိုတိုးမြင့်လှုပ်ဆောင်နေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်တွေဟာစစ်ရာဇဝတ်မှုတွေကိုဆက်လက်ကျူးလွန်နေတယ်လို့ဆက်ပြောပါတယ်။မြစ်ကြီးနာမိုးညင်းနဲ့ကားမိုင်းမြို့တွေကလူငယ်တွေကိုလည်းကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဆက်တွေ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့ဥပဒေမဲ့ဖမ်းဆင်းခြင်းနှိပ်စက်ညှဉ်းဆဲခြင်းတွေပြုလုပ်ခဲ့ပါတယ်။ဘောလုံးကန်ရာကနေပြန်လာတဲ့လူငယ်3ဦးကိုလည်းဖမ်းဆီးပြီးစစ်စခန်းထဲမှာ12ရက်ထိန်းသိမ်းထားပြီးဥကောင်းတွေကိုတနက်တွေနဲ့ရိုက်နှက်ထုထောင်ပြီး secret မီးတွေနဲ့လည်းတို့ပြီးနှိပ်စက်ခဲ့တယ်လို့ KWAT ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ရှိဒေါ်ဖုံးရဲ့မိုးမောက်လမ်းမတလျှောက်လက်နက်ကြီးပစ်ခတ်မှုကိုအရှိန်သုံးမြင့်ခဲ့တာကြောင့်ရွာသား9ယောက်သေဆုံးခဲ့ပြီးကလေး3ဦးအပါအဝင်လူ15ဦးဒဏ်ရာရရှိခဲ့ကြောင်း KIA ကမတ်လ25ရက်နေ့ကအလော့ဘွယ်စခန်းကိုပြန်လည်သိမ်းပိုက်ခဲ့ခြင်းနဲ့မေလ3ရက်နေ့ကစစ်အုပ်စုရဲ့ရဟတ်လေရင်တစည်းကိုပြစ်ချခဲ့ခြင်းတို့အပါအဝင်နယ်မြေအတွင်း KIA ရဲ့အောင်မြင်မှုတွေအပေါ်တိုက်ရက်လက်တုံ့ပြန်ခြင်းဖြစ်တယ်လို့ KWAT ကထောက်ပြထားပါတယ်အရက်တားတွေပေါ်တိုက်ခိုက်မှုတွေကကြီးမားတဲ့အိုးအိမ်စွန့်ခွာရွှေ့ပြောင်းမှုကိုဖြစ်စေပြီးမိုးမောင်းတဲ့ဗမော်မြို့တွေမှာပြည်တွင်းရွှေ့ပြောင်းဒုက္ခတွေ IDP အသစ်6000ကျော်ရှိလာခဲ့ပြီလို့စက်ပြောပါတယ်။ဒါကြောင့်တရားမဝင်တဲ့အာဏာသိမ်းစစ်အုပ်စုကိုစီးပွားရေးတန်တမာရေးပိတ်ဆို့အရေးယူမှုတွေလှုံ့ဆော်ဖို့ကဘာတော်ဝန်းကလက်နက်ပိတ်ဆို့မှုကိုချမှတ်ဖို့နဲ့မြန်မာနိုင်ငံအပေါ်ဝေဟင်မှာလိန်ရင်မပြန့်တန်းရေးဆောင်သတ်မှတ်ဖို့ KWAT ကတောင်းဆိုထားပါတယ်။တရုတ်အပောင်ဝင်အိန္ဒိချင်းနိုင်ငံတွေအနေနဲ့လည်းအာနာဒိန်းစစ်အုပ်စုကိုသူတို့ရဲ့လေပိုင်နက်ကိုအတုံးပြုပြီးတိုက်ခိုက်မှုတွေပြုလုပ်ခွင့်ပေးတာကိုရက်ဆိုင်ဖို့တိုက်တွန်းထားပြီးနိုင်ငံတကာအစိုးရတွေကလည်းအမျိုးသားညီညွတ်ရေးအစိုးရကိုမြန်မာနိုင်ငံရဲ့တရုတ်ဝင်အစိုးရဖြစ်အသိမှတ်ပြုဖို့နဲ့နိုင်ငံတကာအလှူရှင်တွေကတိုင်းရင်းသားနေမျိုးတွေမှာရှိတဲ့ပြည်တွင်းရွှေ့ပြောင်းဒုက္ခတွေတွေကိုနယ်စပ်ဖြတ်ကျော်အကူအညီတွေပေးဖို့တိုက်တွန်းထားပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်